မင်းတို့ရဲ့ဆုံးဖြတ်ချက်တွေရောဒကာဒမကြီးတို့ရဲ့ဆုံးဖြတ်ချက်တွေအားလုံးသဘောတူပါလားတူပါတယ်ခင်ဗျာအားလုံးသဘောတူပါသလားတူပါတယ်ခင်ဗျာနွေမာလာ7ရက်နေ့နေ့လယ်ပိုင်းမှာအင်ဂျင်တောင်တပိတ်စခန်းကိုဆက်လက်ဖွင့်လှစ်ထားမယ်လို့ဆုံးဖြတ်ခဲ့ကြပါတယ်။အာနာပိုင်နေနဲ့အင်ဂျင်တောင်တပိတ်စခန်းကတန်ဃာတော်နဲ့ဒေသခံတချို့လက်ရီတင်ကိုနွေမာလာ7ရက်နေ့ကတွားရောက်ကြီးချူခွင့်ရရှိပြီးတဲ့နောက်ဇီရီမာအကွဲမှုတွေနဲ့ပြန်လည်မွမ်းမံထားတာတွေတွေ့ခဲ့တဲ့အပြင်စင်းတို့တော်တူနဲ့မျက်နှာကျက်တွေမရှိတော့တာတွေ့ခဲ့ရတဲ့အတွက်အခုလိုတပိတ်စခန်းဆက်ဖွင့်ထားဖို့ဆုံးဖြတ်ခဲ့ကြတာပါ။အဲလက်ရီတင်ကတကယ်အကွဲသွားတယ်ဟုတ်လားစုံစမ်းစစ်ဆေးကော်မရှင်ရဲ့အစီအစဉ်ခံစားမှုလည်းထုတ်ပေါက်တယ်ဦးလင်းတို့ဒီစိန်ရတနာမှာချုပ်ဆိုခဲ့တဲ့စာချုပ်အတိုင်းအောင်လည်းသူတို့ဘက်ကနေတော့စပြီးတော့ချိုးပေါက်တယ်အဲချိုးပေါက်တဲ့အချက်လက်အစ်စ်တွေကိုဟုတ်လားအကွဲတွေနဲ့အစ်စ်တွေကိုလည်းမြဝါးတင်နေအားလုံးကတွေ့ပြီးဖြစ်တယ်အဲ့လိုမျိုးတွေ့ပြီးချက်ဖြစ်တဲ့အတွက်ကြောင့်ဦးလင်းတို့ကတော့ဒီတာသနိကဟိုပေါ့တာသနိကအဆောက်အဦတွေကိုကာကွယ်ဖို့အတွက်ကတော့ဦးလင်းတို့ကဒီနေရာနဲ့တော့ဆက်လက်ပြီးတော့မှာငင်းညမ်းစွာနဲ့တောင်းဆိုသွားမယ်။ဇာလင်ကြီးမျိုးနဲ့အုတ်ချုပ်ရင်မှုဥကြော့တောင်းကနိုမလာ7ရက်နေ့နေ့လယ်မှာတပိတ်စကန်းကိုမဖြတ်သိရင်လုံးဝတာဝန်မယူနိုင်ကြောင်းနဲ့လှုပ်ထုံးလုံနည်းအရဆက်လက်လုတ်ကင်ကြရှိတာလုတ်ကင်သွားမယ်လို့ဥဆောင်တန်ကားတော်ဒီထံကိုဖုံးဆက်အကြောင်းကြားခဲ့တယ်လို့ DVB ကပြောပါတယ်။ကျမခင်မင်းစောပါရှင်။